ஓகேவா? நடுக்குவா பாலி யாரும் சாப்பிடல. நடுக்குவா โอเคดาจิงว่าเนี่ยยอมจะไปนี่จ้ะไปโอเคว่าดีกว่าဆိုရင်ညီမတို့လေးထိုးမှုရပါဒီလိုထိုးမှုရဆိုရှင်နှစ်ယောက်အိတ်လေးထိုးမှုရပါเนาะနှစ်ယောက်အိတ်လေးထိုးမှုရမှာဆိုရင်တာမန်ရုံမှုရရညမတူရဲ့အချက်တွေရှိပါတယ်အဲ့ဒါဆိုရင်ညီမတို့ဒီမှာအဖုလေးပါဟုတ်ဒီဖုလေးပေါင်းရကြမလို့တာမန်ရုံမှုရရဒီတိုင်းပြအောင်ပေါ့เนาะအဲ့ဒါကြောင့်မလို့ဒီအိတ်လိုက်တဲ့အခါမှာရောအိဆက်ရင်ရောပြီးရောအိပြောရောအ
်ဆင်ပြေတယ်။နောက်တစ်ခုကကျတော့ကျွန်တော်အိယာပေါ်မှာအနေများတဲ့သူတွေအတွက်ဆိုလို့ရှိရင်လည်းအိယာပူလောင်တာတွေဘာညာတွေဒါတွေလုံးဝမဖြစ်ပါဘူး။အိယာပူလောင်ခြင်းမရှိအောင်လည်းညီမတို့ကဒီမှာအရန်ဟိုမှာနူးညံ့တဲ့ခေပါသားလေးနဲ့တင်ပြီးချုပ်ထားတာဖြစ်ပါရဲ့။ချုပ်ရင်ချုပ်တာအဖြစ်နဲ့တကယ်ဟိုမှာကောင်းပုံပါရဲ့။သူကနှစ်ချက်ချုပ်ထားရအောင်ကို။ဟုတ်တယ်ဗျာနော်။ကျွန်တော်သူအိတဲ့ဘက်ကိုဆိုလို့ရှိရင်တော့ခေပါသားလေးနဲ့ကျွန်တော်ပြုလုပ်ပေးတာ။ဒါကြောင့်မလို့ရာသီဥတုသုံးပါတော့အေးလို့ရတယ်ပုံမြင်ဟုတ်ကဲ့ပါပေါ့မှာဒီမှာကိုလည်းလောကစိုးရိမ်စရာမလိုပါဘူးတကယ်ကိုမှကျဲမာရေးနဲ့တင့်တော်ရဲ့နှစ်ယောက်အေးလေးထုတ်မှုရဖြစ်ပါရဲ့ဒီမှုရလေးရဆိုညီမတို့ခုလိုရသူခုလိုအချိန်ပေါ့နော်တကယ်ကိုမှအဆင်ပြေပါရဲ့ခုလိုအချိန်ပါဆိုညီမတို့ခီးရေးသွားကြရဲဟုတ်ကဲ့ခီးရေးသွားကြရဲကြောင်ပိတ်ရသည်ဆိုတော့ကလေးရင်းနဲ့အတူတူပေါ့နော်ခီးရေးထွက်တယ်အဲ့လိုအချိန်ပါညီမတို့ဒီဖြာကြီးတည့်သွားစရာမလိုရောအဆင်ပြေဘူးဟုတ်ကဲ့မှုရဘုံလေးလိုက်ပဲပေါ့နော်မှုရဘုံလေးရဲမှဆိုရင်ဒီနှစ်ယောက်အေးလေးထုတ်မှုရလေးကိုထည့်ပြီးတော့အလွယ်တကူပဲခီးသွားတဲ့နေရာမှာတည်ဆောင်သွားလို့ရပါရဲအဲကိုရောက်ရနေရာမှာပေါ့နော်လေးရဲ့စင်မီမလိုရတဲ့ကြောင့်မလို့လေထိုးတယ်လေးနဲ့ပဲအလွယ်တကူထိုးပြီးရောမိသားစုအိတ်ကြပဲဖြစ်ဖြစ်ဒီပေါ်မှာတက်ပြီးရောနားနေရပဲဖြစ်ဖြစ်ပေါ့နော်အဲတူလို့လို့ရတဲ့ကြောင့်မလို့တကယ်ကိုတင့်တော်ရဲ့နှစ်ယောက်အိတ်လေးထိုးမှုရဖြစ်ပါတယ်နှစ်ယောက်အိတ်လို့ပြောမှာကို तू ကအရန်ဟိုမှာကျင် तू 6ပေကျော်ရပေါ့နော်အကျေရဆိုရင်6ပေကျော်ရတဲ့ကြောင့်မလို့ဟုတ်တယ်ဗျာနော်မိသားစုနှစ်ယောက်၃ယောက်ထိ၃ယောက်၄ယောက်လောက်ထိဟိုပေါ့နော်တက်ပြီးရောဒီပေါ်မှာအိတ်လို့ရပါတယ်ဟုတ်တယ်ဗျာအဲ့တော့ကျွန်တော်လေထိုးမှုရဆိုတော့ဒါလူချင်းမင်းနေနေနေပေါ့နော်ပောက်သွားမလားပြဲသွားမလားဒါတွေလဲစိုးရင်ကြမလို့ပါဘူးဗျာနော်ဟုတ်ကဲ့ပါကလေးတွက်တာမကလူကြီးတွေတွက်လဲတကယ်တင့်တော်ရဲ့မွေရလေးပဲဖြစ်ပါရဲ့ဒီမှာဆိုညီမတို့နှိမ့်လို့ရတဲ့ဖူလေးထည့်သွင်းထားတဲ့ကြောင့်မလို့အိတ်တဲ့အခါမှာကျဲမာရဲ့အတွက်လည်းတကယ်ကိုအထောက်အကူပြုစေရဲ့မွေရလေးပဲဖြစ်ပါရဲ့ဟုတ်ပြီဟုတ်ကဲ့ကိုနောက်တစ်ခုကညီမတို့အိမ်မှာမွေရရယ်မွေရရယ်ဆိုရင်ဒီမှာကူပေါ်နော်ကလေးရှူပေါက်ချရပဲဖြစ်ဖြစ်ဒီမှာဟုတ်ကဲ့ဗျာအေးမှောက်တာလို့ကော်ဖီမှောက်တာလို့အပြင်းလျှော်ပြီးလှမ်းရတဲ့အခါမှာဆိုရင်ရက်နဲ့ချီပြီးတော့စောက်ရတယ်လင်းကားရဲ့ဒီပေါ်နော်ချောက်သွားတယ်လည်းမချောက်ဘူးလေဟုတ်ပြီးတော့မွေရဆိုရတာလေဒီလျှော်ပြီးလှမ်းဖို့ဆိုရတယ်လုံးဝအဆင်မပြေပါဘူးဒီမှာဆိုရင်ညီမတို့ဘာပဲပေါ့နော်ပေသွားပေသွားမှောက်သွားမှောက်သွားအလွယ်တကူပဲဒီရေဆိုးဝင်းနေပဲဖြစ်ဖြစ်ပေါ့နော်ပုတ်တိုက်ပြီးတော့အလွယ်တကူလှမ်းပြီးတော့ခဏအတွင်းမှာပြန်သုံးလို့ရမှာဖြစ်ပါတယ်အကြောင်းကိုတကယ်ကိုအဆင်ပြေလွယ်ကူရဲ့မွေရဖြစ်ပါတယ်အဲ့တော့ကျွန်တော်အရန်ဆင်ပြေပါတယ်ဖင်နီယာရဲ့ရောကျွန်တော်မှုရနဲ့အိတ်လို့ရပြီဗျာဒါတော့ဟုတ်ကဲ့ပါပေါင်းချင်းအဖြစ်လဲညီမတို့900ကျော်ပေါ့နော်ဒီပေါ်မှာတက်ပြီးတော့အိတ်လို့ရပါတယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့နှစ်ယောက်အိတ်လေးထိုးမှုရပြီလားဆိုတော့လေမဟုတ်ဘူးအော်မဟုတ်သေးဘူးခေါင်းလေးကခေါင်းလေးပါပါရဲ့အဲ့တော့ကျွန်တော်ခေါင်းဝင်းတီးတဲ့ရှာစရာမလိုတော့ခီးပိုင်သွားရင်နော်ဟုတ်ကဲ့ပါတော့ခေါင်းလေးပါပါပြီးသားဆိုတော့ဟုတ်ကဲ့ပါညီမတို့လေးထိုးမှုရဘုံထဲမှာဆိုရင်ဒီညီမတို့မိသားစုလေးညီမတို့မိသားစုအောင်နေရတော့အိတ်လို့ရပါတယ်ဒီမှုရကြီးတစ်ခုရဲ့ခေါင်းလေးခေါင်းနှလုံးရဲ့လေးထိုးပိုက်တယ်လေးချမ်းရပါဝင်ပါတယ်ဘုံသေးလေးရဲ့မှာပါဝင်တာပါဒါကြောင့်ညီမတို့ခီးသွားတဲ့အခါမှာအလွယ်တကူတည်ဆောင်သွားလို့ရရဲ့ပြီးတော့အခုအလုပ်တွေပိတ်တဲ့အချိန်ရောက်တော့ပဲပေါ့နော်တကယ်ပေးရဲဆိုတော့အင်ကိုပြန်ရမယ်နေရအလုပ်လုပ်တဲ့သူတွေဆိုရင်လည်းအင်ကိုဒီလက်ဆောင်တွေနဲ့မှုရကြီးကိုတည်သွားလို့ရပါတယ်ဟုတ်ကဲ့မှုရကြီးတည်သွားတဲ့အခါမှာညီမတို့ဘုံလေးပဲတူတူလေးပဲဘုံလေးပဲဆွဲသွားလိုက်နော်ကျွန်တော်ခွေးရတဲ့အခါမှာဟော surprise ဖြစ်သွားပါပေါ့နော်အမှုရကြီးဝင်လာရဲ့မှုရကြီးတည်လာရဲ့ဆိုပြီးညီမတို့လက်ဆောင်ပေးလို့ရပါတယ်ဟုတ်ကဲ့ပါပြီးတော့ခွေးဒါကြောင့်ညီမရှိပေါ်မှာပါအိတ်နိုင်ပါတယ်မဟုတ်သွားဘူးဒါဆိုညီမတို့ဒီကမ်းခြေရေးသွားမယ်ကမ်းခြေရေးသွားပါကြာလေထိုးပြီးတော့ရေးပေါ်မှာလားရေးပေါ်မှာတန်းတားလေးနိုင်လို့ရပါပေါ့နော်ဟုတ်ကဲ့ဗီဒီယိုဖိုင်လေးကြာချင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ဗီဒီယိုဖိုင်လေးပါလေထိုးမှုရလေးရဲ့ဗီဒီယိုဖိုင်လေးရဲ့မှာဆိုရင်အသုံးပြုပုံလေးပါဝင်ပါတယ်ဒီမှာဆိုရင်ဒီမိသားစုမှာညီမတို့သူအဆင်ပြေနေရပါပေါ့နော်နေရာလွတ်တဲ့နေရာလေးမှာပဲအလွယ်တကူချပြီးတော့ထိုးပြီးတော့အသုံးပြုရတာဖြစ်ပါတယ်ဟုတ်ကဲ့ပါပြီးတော့သူကခံနိုင်အောင် weight ကိုထိမ့်ပေးတဲ့အချိုင်လေးတွေပါဝင်တဲ့အတွက်ကြောင့်မို့လို့ညီမတို့တာမန်ဘောလုံးတစ်ခုလို့ပို့တက်လိုက်တဲ့အခါမှာပေါက်သွားခြင်းမဖြစ်စေပါဘူးခံနိုင်အောင် weight ဒီအလင်းနဲ့နေရပါပေါ့နော်ခံနိုင်အောင် weight ကိုထိမ့်ပေးထားပါတယ်ဟုတ်ကဲ့သူကနှစ်ယောက်အိတ်လေးထိုးမှုရလို့ပြောရင်ပဲပေါ့နော်အကျယ်က6ပေကျော်ရဲ့အဲ့ဒါကြောင့်ညီမတို့မိသားစု3ယောက်4ယောက်လောက်ထိဒီမှာတက်ပြီးတော့အိတ်လို့ရပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့သူကချုပ်ထားတဲ့အသားဆိုလို့ရှိရင်လည်းကျွန်တော်ဂရီပါသားဖြစ်တဲ့ပြည်တော်မျိုးရာသီဥတု3ပါလုံးအိတ်လို့ရတယ်ရမ်းစင်ပြီးပါတယ်ဗျာနော်ပါတယ်နောက်အထက်မြင့်တိုက်တွေပဲယူသွားမလားပေါ့နော်ဒီဘုံလိုက်လေးကိုတည်ဝါလိုက်ရုံပါပဲပြီးတော့နယ်တွေကားခိုင်းနေပုံမလားပေါ့နော်အဲ့တော့တခုပို့လို့ရပါတယ်နောက်သူပတ်စံရှိတိုင်းပေါ့နော်ခွင့်ရည်ဆိုတာဝင်လို့မရပါဘူးဟုတ်တယ်ဗျာစီးချင်းရဲ့ပြီးတော့စီးချင်းရဲ့အတွက်ကြောင့်မို့လို့မပို့ပေးကြဘူးဟုတ်ကဲ့ပါတည်ရကျူကတကယ်ကိုခက်ခဲပါရဲ့မှုရဆိုတာကဒီနှစ်ယောက်အိတ်ဒီလေထိုးမှုရလေးရဆိုရင်ဒီဘုံလေးပဲပေါ့နော်အဲ့လိုတည်သွားမှဖြစ်ဖြစ်ကြောင့်မို့လို့ဝယ်ရတာလည်းအဆင်ပြေရဲ့တည်ရတာလည်းအဆင်ပြေပါတယ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်အသုံးမပြုချင်လေလေးလေးပြန်ရှော့ပြီးတော့တင်းထားလိုက်နော်နေရာစားလဲအရင်သက်သာပါတယ်ဗျဟုတ်ကဲ့ပါဆင်းရဲကျင်ညာပေးချင်ပါတယ်ဟုတ်ကဲ့ပါဆိုတော့တကြံ promotion နေနေပေါ့နော်ဒီလေထိုးမှုရလေးရဲ့ဈေးနှုန်းကတော့3,500ကျပ်ထဲဖြစ်ပါတယ်
ဝေချက်35000ကျက်ထဲပါဟုတ်ကဲ့ပါ35000ကျက်ကလည်းဒီပိုင်းရမှာမဟုတ်ပါဘူးပထမဦးဆုံးဝယ်ယူသူ15ရောက်တာလည်း35000ကျက်နဲ့ရရှိမှာဖြစ်ပါတယ်ဟုတ်ကဲ့ပါပထမဆုံးဝယ်သူ15ရောက်တာဒီမီတာစလီတို့မွေရောက်35000နဲ့ရရှိမှာဖြစ်ပြီးတော့15ရောက်ကြမယ်ဆိုရင်တော့ဒီမှာမူရင်းဈေး4900ကျက်နဲ့ရောင်းချမှာဖြစ်ပါတယ်ဟုတ်ကဲ့ပါအခုကြည့်နေရဲ့ customer ကိုအမြန်မှားစေချင်ပါတယ်အမြန်ရေတို့မွေရကဒီအယောက်20 30ကျော်သားကျက်ကြောင့်မူရင်းဈေးနဲ့ဝယ်ရတဲ့သူတွေအတွက်ကိုတကယ်ကိုအနာပါတယ်ဒါကြောင့်မအမြန်မှားရေးဝေးပါရှင်ကဲအဲ့တော့အမြန်ဆုံးမှားရေးဝေးပါအောင်ပြန်နော်15ရောက်ပဲရမှာပါဒီကနေ့မှာဆိုလို့ရှိရင်တော့ဒီဈေးနဲ့